ကဲဘာမှတော့မပြောချင်တော့ပါဘူးဒါကတော့မိတ်ကပ်ကတော့ထပ်ပြင်ပေးထားတာပဲဖြစ်ပါတယ်ရှင်စပင်ကတော့ထိုင်မိတ်ဆွေမမတာရဖီလဲသူကိုညီပြီးပြင်ပေးထားတာပါရှင်မိတ်ကပ်နဲ့စပင်ကိုထပ်တော့တငယ်ချင်း2ယောက်အကောင်းဆုံးပေါ့နော်ပြင်ပေးထားပါတယ်ဒီညီမလေးကသူလိုချင်တဲ့ customer ညီမလေးကသူလိုချင်တဲ့မိတ်ကပ်နဲ့သူလိုချင်တဲ့စပင်ပုံစံလေးဒီပြပြီးတော့မှဒါပြင်ဆင်ထုံးဖွဲ့ခိုင်းထားတာပါရှင်သူကြိုက်တဲ့ပုံလေးတွေကိုအကောင်းဆုံးထပ်တို့ကလိန်ချဲပြီးပြင်ဆင်ပေးထားတာပါရမ်းချစ်ဖို့ကောင်းတဲ့ခလေးလေးတွေပါရှင်မိတ်ကလေးဆိုလဲလေအရန်လင်းလေးကြိုက်တာညီမလင်းလေးနဲ့ပပကြည့်လေးကြိုက်တယ်ဆိုလို့လင်းလေးနဲ့ပပကြည့်လေးပြင်ပေးထားပါတယ်ရှင်ဖွဲယူမဲ့နေလေးဖြစ်တဲ့အတွက်မျက်ခုံးတို့နှာခမ်းတို့မျက်လုံးတို့တော့နည်းနည်းထင်းနဲ့ဝင့်လေးဖြစ်အောင်เนาะပေါ်နေစီဖို့တက်တော့ပို့ပြီးတော့ထင်းပေးထားပါတယ်ဒါအရင်ချစ်ဖို့ကောင်းတယ်နှာခမ်းနီဆိုလဲမမဒီရောင်လေးအနီလေးထပ်တင်ပေးပါဦးမမဗာလေးဘယ်လိုလေးထပ်အယောင်လေးဆိုပြီးတော့သူတို့ကြိုက်တဲ့အယောင်လေးတွေကိုထပ်တူကတီးချာထပ်ထည့်ပြီးထပ်ဆိုပြီးထပ်ပြင်ပေးထားပါတယ်ရှင်